Siya, Wim lula siya. Jaan. Oh, jaan tep, jaan jaa to. Pao siya. Orin jip to, kanali jaan bhi me no. Pao siya, yare shi. Tum ya ki khar. Aikos. Everyon. အဲ့ကြတော့ကျွန်တော်တို့ဒီနေ့ကာချာကြောင်းပြောသွားတာပေါ့နော်အာဘာတွေများနားမလည်ရရှိလဲနားမလည်ရရှိကြဘူးမေးလို့ရပါတယ်တကယ်လို့ပေါ့နော်ကိုကာချာနဲ့ပတ်သက်လို့အတွေ့အကြုံတစ်ခုခုရှိခဲ့တယ်အဲရှယ်ချင်တာရှိရယ်ပေါ့နော်ဒီထဲမှာဆိုလုပ်ငန်းရှင်တွေအများကြီးရှိပါတယ်အဲ့ဒါဆိုရင်ကိုနဲ့ပတ်သက်လို့အဝဲနဲ့ဆရာပေါ့နော်ဒီထဲမှာလုပ်လို့နေလို့ပါကျွန်တော်တို့ဆိုလဲအများကြီးဒီရှိရလ
밤야 밤이래 밤야 수준이야시래 남래라이다시라 미친남야시라 미친아시 미반노 암나반네노 진노디에하도저 공피비바메 Yeah, silent engineer. That Tommy Malay, that idiot. ကျွန်တော်ကချာနေပတ်သက်ပြီးတော့ကျွန်တော်ဒီကရင်ဘက်ကိုကြောက်တော့ဆက်သွားရင်ရောက်တဲ့အချိန်မျိုးဆင်အဲဒီတော့အတွေ့အကြုံတခုရှယ်ကျင်လို့ဆင်ဟုတ်ကဲ့ကရင်ကဆင်ကျွန်တော်ရောက်တဲ့အချိန်မျိုးသူတို့ကဒီ 2017年3年5年လောက်ဖြစ်မှာဆင်သူတို့ကဒီကျွန်တော်တို့ဗမာတွေတိတ်မယုံသေးတဲ့အချိန်ပေါ့နော်ပြီးရင်အဲ့ဘက်မှာစစ်ပွဲတွေပြီးတာလည်းမကြသေးတဲ့ကာလဆိုတော့သူတို့ကကျွန်တော်တို့ရရောက်ချင်းမှာဗမာတွေမယုံဘူးအဲ့တော့သူတို့တွေနဲ့နေကြီးပြောကြည့်တဲ့အချိန်မှာဒီကာချာဆိုတာတွေကိုမပြောသေးခင်ပေါ့နော်ဆင်သူတို့တွေစီကနေဘာတွေအရင်ဆုံးစပြီးနားလည်အောင်လုပ်ခဲ့ရအောင်ဆိုသူတို့လူမျိုးအကြောင်း လူမျိုးအကြောင်းပြီးရင်လူမျိုးတွေရဲ့ခံယူချက်တွေအဲ့အဲ့ဒါတွေကကျွန်တော်တို့ဒီចောင်းသားဘဝဗမာတွေအများစုရှင်သန်ခဲ့တဲ့ကြီးမာကြီးလိုပဲပြောရမှာပေါ့နော်သူတို့အခေါ်ဆိုဗမာတွေနေတဲ့နေရာပဲခြံပေါ့နော်အဲအဲ့ဘက်ခြံလာတဲ့သူတွေကသင်ခဲ့ရတဲ့စာတွေကအဲသမိုင်းနေနဲ့သူတို့ခံယူထားတဲ့ကရင်သမိုင်းနေနဲ့မတူညီကြဘူးပေါ့နော်အဲ့တော့ ထောင်ကိုကသူတို့ကဘလောက်ကနေစပြီးပြောကြအောင်ဆိုတော့ဒီလူလက်ပိုင်း40ဝန်းကျင်လောက်ပြီဆိုရင်ကျွန်တော်တို့ဘာတွေပြောလို့ဆိုတော့ထောင်ကိုက40ငါးအဲဒီပင်လုံစာချုပ်လောက်ကနေစပြီးတော့မာရီကဘလို့ဖြစ်သွားတယ်ဇာလမ်းနေပေါ့เนาะအဲ့လောက်ပြောတယ်အဲ့တဲ့ကြီးတဲ့လူကြီးတွေနဲ့တွေ့ရင်ဟိုးရှေ့သမိုင်းနေထိသွားပြီးတော့သူတို့ကသူတို့ရဲ့ကိုထီးကိုနန်းနဲ့နေခဲ့တဲ့အကြောင်းအရာတွေပေါ့เนาะအဲ
မှာကျတော့ကရင်မတယ်မဟုတ်ပါဘူးကျွန်တော်စိတ်ထဲရခိုင်မှာလည်းအဲ့လိုမျိုးကွဲပြားမှုရှိမယ်ပြီးရင်ကချင်မှာလည်းအဲ့လိုသင်ကျွန်တော်တို့ဖြတ်သန်းပြီးသင်ခဲ့ရတဲ့စာတွေနဲ့ပြီးရင်တို့ရဲ့တကယ်လူမျိုးတွေရဲ့ရင်ထဲမှာလက်ခံထားတဲ့တမိုင်းကြောင်းတွေမတူညီတော့တခါတလေမှာဟိုစီးပွားရေးသွားလို့ရင်နားလည်းမှုလွဲတာတွေတို့ကလည်းကိုယ်မယုံကိုယ်ကလည်းတို့မယုံတာတွေပေါ့နော်အဲ့လိုမျိုးတွေတော့ကြုံခဲ့ဘူးတဲ့ခင်ဗျာဒါတော့ဟုတ်ကျွန်တော်တို့ပေါ့နော်ဒါဗမာပြည်ပေါ်မှာရှိတဲ့ဟာမျိုးတွေပေါ့နော်ကြောက်တော့ဒါတွေကတော့ကျွန်တော်တို့ embrace လုပ်ရမယ့်ဟာပေါ့နော်တို့လည်းပြန်ပြီးတော့ရှင်းပြရမယ့်အရာတွေလည်းအများကြီးပါပဲတခြားရောကျွန်တော်တို့ဘာတွေရှိအောင်မလဲ
ရှိဘူးဆိုရင်ဒီမှာအချမ်းပြင်းလေးကျွန်တော်ပြောပြလိုက်မယ်ခုနကကာလာနဲ့ပတ်သက်ပြီးတော့တည်ချင်လို့ပေါ့နော်ဒီမှာဆိုရင်ကျွန်တော်ကာလာပေါ့နော်ကာလာမှာဆိုဒီ chart လေးရှိတယ်ဒီ chart လေးကကျွန်တော်အသက်ပဲပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်အနီရောင်ပေါ့အနီရောင်ဆိုတာကျွန်တော်ဘာလို့ဆိုရင်လူတွေရဲ့စိတ်ခံစားချက်ပေါ့စိတ်ခံစားချက်နဲ့ပတ်သက်တဲ့ဟာမျိုးတွေမှာဒီအနီရောင်ပေါ်မှာလူတွေကဘယ်လိုမြင်လဲပေါ့နော်သူကအနီရောင်တော့မဆိုရင်သူက bay industry မှာတုံးရလဲဆိုရင်ကျွန်တော်entertainment เนาะကျွန်တော်ကအနုပညာနဲ့ပတ်သက်တဲ့ဟာတွေ food အစားအသောက်နဲ့ပတ်သက်တဲ့ဟာတွေ sport fire production children product အဲ့လိုဟာမျိုးတွေမှာကျွန်တော်ကအနီရောင်ကိုသုံးတယ်အဓိကသူကဘာလို့လဲဆိုရင်လူတွေရဲ့ arousal ရအောင်လို့အဲ့ကြောင့်ကျွန်တော်ကជីကြည့်လိုက် McDonald's တို့ KFC တို့เนาะကျွန်တော်အစားအသောက်နဲ့ပတ်သက်တဲ့ဟာတွေကိုជីကြည့်လိုက်ជីကြည့်လိုက်တယ်ဆိုရင်သူကတော်တော်များများဘာရောင်သုံးလဲဆိုတော့အနီရောင်ကိုသုံးကြတယ်နောက်တစ်ခုကကျွန်တော်တို့အာဒီ sign board တွေရေးတဲ့အခါမှာပေါ့နော် sign board တွေရေးတဲ့အခါမှာများသောအားဖြင့်လူတွေရဲ့အုံနောက်မှာပေါ့နော်ကျွန်တော်က processing လုပ်တာ3ရောင်ရှိတယ်အဲ့ processing လုပ်အများဆုံးမှတ်မိတာအနီရယ်အပြရယ်အစိမ်းရယ်အဲ့3ရောင်ကိုကျွန်တော်ရဲ့အုံနောက်ကအများတန်းမှတ်မိတယ်ဘာလို့လဲဆိုတော့ငငယ်ကြီးကအဲ့အရောင်ကိုမြင်ခဲ့ရမြင်ခဲ့ရဖြစ်တဲ့အတွက်အဲ့အရောင်ကိုကျွန်တော်ရဲ့အုံနောက်တမှာသူကစွဲနေတာပေါ့အဲ့ဒါကြောင့်မလို့ကျွန်တော်ကဘာလို့ရလဲဆိုတော့ကျွန်တော်တို့ဒီခေါင်းစဉ်တွေပေါ့နော်အာစိုင်းနံပါတ်တွေလို့စိုင်းဘုတ်တင်တော့မယ်ဆိုရင်အဲ့လိုအရောင်ကိုကျွန်တော်ကတုံးရတခုခုကိုရွေးချယ်တယ်မဟုတ်ဘူးလူတွေကအဲ့အရာအနေနဲ့ရေးထားတဲ့အာစိုင်းဘုတ်တွေကိုစာသားတွေဆိုရင်သူတို့ရဲ့စိတ်ထဲမှာပို့ပြီးတော့မှတ်မိရယ်ပေါ့နော်အကဲကျွန်တော်စိတ်ထဲမှာစဉ်းစားကြည့်လိုက်ဟိုပန်းရောင်နဲ့ရေးထားတဲ့ဟာမျိုးတွေပါတော့အဲ့ဒါမျိုးဆိုကျွန်တော်ရဲ့စိတ်ထဲမှာတိတ်ပြီးတော့မမှတ်မိပေါ့နော်ဒါပေမဲ့အဲ့ပန်းရောင်နဲ့ related ဖြစ်တဲ့ product တွေပေါ့ဥပမာဆိုရင်ကျွန်တော်ကဘာလဲဆိုရင်အချစ်ရဲ့တင်ဂီတာဟာမျိုးပေါ့ဥပမာဆိုရင် Valentine Day လို့ဟာမျိုးပစ္စည်းထုတ်ပို့မှုမှာဆိုရင်ကျွန်တော်အဲ့ဒီအရာနဲ့ပတ်သက်တဲ့ပစ္စည်းတွေဆိုကျွန်တော်မှတ်တယ်လူတွေကအဲ့အရာအနေနဲ့ပတ်သက်ပြီးတော့သူက product တွေသူတို့က like ပြီးတော့မှတ်တယ်အဲ့ဒီကြောင့်ကျွန်တော်ဒီမှာဆိုရင် orange ပေါ့ orange မှာဆိုရင်သူ့ရဲ့သဘောတရား optimistic အကောင်းမြင်တာနောက်တစ်ခုကဘာလဲဆိုရင် independent လွတ်လွတ်လပ်လပ်ရှိတာเนาะနောက်တစ်ခုကဘာလဲဆို fun creativity ပေါ့เนาะအဓိကဖန်တီးမှုအသစ်တွေကိုပြချင်တဲ့အခါကျရင်ကျွန်တော်ကဘာကိုတုံးလဲဆိုတော့ orange လိမ္မော်ရောင်တုံးတယ်ပေါ့ဒါပေမဲ့အစားအသောက်နဲ့ပတ်သက်တဲ့ဟာမျိုးတွေမှာပေါ့เนาะအဲ့လိုလိမ္မော်ရောင်မျိုးဖြစ်စည်းအသစ်တွေလိုဟာမျိုးမှာဆိုရင်ကျွန်တော်ကဖန်တီးမှုအသစ်ပါတဲ့ဟာမျိုးမှာဆိုရင်ကျွန်တော်က apply လုပ်လို့ရတယ်သူကဘာလို့အနီရောင်နဲ့နီးစပ်တယ်ပေါ့เนาะဒါပေမဲ့ဥပမာဆိုရင်ကိုယ့်ရဲ့အဲ့အပြတ်အရာပုံမှာပေါ့เนาะအနီကိုယ့်ရဲ့ logo တို့ပါလို့ဆိုရင်တော့အစားအသောက်တမဘာလို့ရမှာဆိုအနီရောင်သူကတုံးတင်တယ်ပေါ့เนาะဒီမှာဆိုရင်ကျွန်တော်ကအာဒီ industry မှာဘယ်ဟာတုံးလဲဆိုရင်art entertainment food sport transportation ဒီမှာဆိုရင်ကျွန်တော်ကတုံးလို့ရတယ် food သမားတွေပါတယ်တုံးလို့ရเนาะကျွန်တော်အဝါဆောင်ဆိုရင်လည်းကျွန်တော်ကဒီခုနကအစားအသောက်ပစ္စည်းတွေကျွန်တော်တုံးလို့ရတယ်အစိမ့်နုဒီလိုအရာမှာဆိုကျွန်တော်ကအစားအသောက်တွေကျွန်တော်ကတုံးလို့မရအောင် education တို့ဘာလို့မှဒီလိုအရာမျိုးပို့ပြီးတော့တုံးတယ် leisure အတွက် environment အတွက်ပစ္စည်းတွေမှာဆိုရင်တုံးတယ်ပေါ့เนาะနောက်တစ်ခုကဒီမှာဆိုရင်ကျွန်တော်ကဒီမှာ sky blue မိုးပြာရောင်ပေါ့မိုးပြာရောင်ဆိုရင်ကျွန်တော်ကဘာလဲဆိုရင်သူကဘယ်မှာသုံးလဲဆိုတော့technology နဲ့ပတ်သက်တဲ့ပစ္စည်းမျိုးတွေနော် health care နဲ့ပတ်သက်တဲ့ပစ္စည်းမျိုးတွေအဲ့ဒါမျိုးတွေမှာကျွန်တော်ကပို့ပြီးတော့ကျွန်တော်ကသုံးတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်ကဘာလဲဆိုတော့အယောင်တွေမှာကျွန်တော်ကဒီမှာကြည့်ကြည့်လိုက်သူရဲ့အယောင်တွေအကုန်လုံးမှာသူက power တွေရှိရယ်ဒီအယောင်တွေကပြောတဲ့စကားတွေရှိရယ်အဲ့ကြောင့်ကျွန်တော်ကပစ္စည်းတစ်ခုကိုထုတ်ပိုးမှုတွေပါလေလုတ်တော့မယ်ဆိုရင်ကျွန်တော်ကိုယ့်ရဲ့သွားခြင်းနဲ့ဒီအရာကိုကြည့်လိုက်တယ်ကျွန်တော်နိုင်ငံမှာတော့အရာကိုအရန်နားမလည်တဲ့အတွက်လူတွေကတိတ်ပြီးတော့စကားမပြောတာသူများနိုင်ငံမှာကြာဒီ color theory တွေသူတို့ကကောင်းကောင်းနားလည်ကြနားလည်ကြရင်ဒီထုတ်ပိုးမှုပုံစံအနေတစ်ဆင့်သူကဘာလဲဆိုရင်လူတွေက product ကို reject လုပ်သွားတဲ့ဟာမျိုးတွေလည်းကျွန်တော်တို့ကတွေ့ရတယ်ပေါ့နော်အဲ့ကြတော့ကိုက international ကိုသွားတော့မယ်ပေါ့နိုင်ငံတကာကိုကိုယ့်ပစ္စည်းကိုသွားဖို့ထိုးဖောက်တော့မယ်ဆိုရင်ကျွန်တော်ကဘာကိုနားလည်ဖို့လို့လဲဆိုတော့ဒီထုတ်ပိုးမှုမှာအယောင်ရွေးချယ်မှုကကျွန်တော်ကအရန်စကားပြောတယ်။အဲ့ဒါပြီးတော့အယောင်ရွေးချယ်မှုမှာကျွန်တော်ကဘာလဲဆိုရင်အဲ့အယောင်ပေါ်မှာကျွန်တော်ကဆက်ပြီးတော့တင်မဲ့ဟာတွေရှိသေးတယ်။အဲ့တင်မဲ့ဟာဆိုရင်ကျွန်တော်ကသူ့ရဲ့ပေးထားတဲ့ range တွေကနေပြီးတော့ color ဆက်ပြီးတော့ကျွန်တော်ကပြန်ပြီးတော့ကျွန်တော်ကသုံးရတယ်။အဲ့ကြတော့ကျွန်တော်ကဥပမာဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီ 93% လောက်ပေါ့နော်ကမ္ဘာဒီတော်တော်များများ 93% လောက် consumer တွေကသူကဘာလဲဆိုရင်သူတို့ကဒီအယောင်တွေပေါ်ကနေတစင်ကျတော့ product တွေကိုသူတို့ကမှတ်မိတာ 85% လောက်ကကျတော့ဘာလဲဆိုရင်ကျတို့ကဘာလဲဆိုရင်ဒီ visual appearance ပေါ့ဒီ
ီဒီပုံမှာဒီ product ပုံမှာမြင်ရတဲ့ visual appearance design တွေကိုသူက 93% လောက်ကမှတ်မိရ 85% ကကြတော့အဲ့ဒီထဲမှာသုံးထားတဲ့အရာကိုကျွန်တော်တို့ကမှတ်မိရပါတော့เนาะအဲ့ကြတော့ကျွန်တော်တို့ကအဓိကဘာလဲဆိုရင်ဒီထဲမှာဆိုရင်သုံးတော့မယ်ဆိုရင်ကျွန်တော်တို့ဒီ color ဒီ chart လေးကိုပေါ့နော်ကြည့်ကြည့်လာအဲ့ chart လေးကိုဥတီပြီးတော့ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ကိုယ်ဘယ်အရာကိုသုံးတင်လဲပေါ့ဥပမာဆိုတချို့ဟာတွေပန်းရောင်တွေပါတယ်ထုတ်ပိုးမှုပါဆိုတော့အစားအသောက်မှာထုတ်လိုက်မယ်ဆိုရင်ကျွန်တော်ကဥပမာဆို Valentine Day အတွက်ပေးတဲ့ chocolate တို့ပါလို့ဆိုရင်အဆင်ပြေဒါပေမဲ့ရေရှည်သွားမဲ့ဟာမျိုးဆိုရင်အဲ့ဒီပန်းရောင် packaging တို့ပါတော့ cosmetic တို့အဲ့လိုဟာမျိုးပါပဲကျွန်တော်အဆင်ပြေရအစားအသောက်တမအတွက်အဲ့လိုအရာတွေက customer ရဲ့စိတ်ထဲမှာမမီနောက်တော့ကိုကိုရိုင်ကိုပဲကျွန်တော်တစ်ချက်ကြည့်လိုက်ကျွန်တော်တို့လေပစ္စည်းတစ်ခုကိုဝယ်တော့မယ်ဆိုရင် package ပေါ့နော်သုံးတဲ့အခါမှာတောက်ပတဲ့အယောင်တွေပေါ့တောက်ပတဲ့အယောင်တွေအဲ့လိုအယောင်တွေကလူတွေရဲ့ကျွန်တော်တို့ pick up ကအများဆုံးပဲရွေးချယ်မှုအများဆုံးပဲအမိုင်း color တွေအမိုင်း color တွေဒီလူတွေရဲ့စိတ်ကိုဘာလဲဆိုရင်ဘယ်လိုပြောမလဲ emotion ကိုလေတက်ချွတ်မှု arousal မပေးဘူး arousal မပေးတဲ့အခါမှာလူတွေကပစ္စည်းတစ်ခုကို pick up လုပ်လိုက်မယ်ဆိုရင်သူကဟုတ်လေဥပမာဆို one day နေတဲ့ဟာမျိုးပေါ့အဲ့လိုဟာမျိုးဆိုရင်တော့သူကဘာလဲဆိုရင် one day ချင်းပစ္စည်းပေါ့ဥပမာဆို set net ကိုပြတဲ့ပစ္စည်းမျိုးတွေပေါ့အဲ့လိုဟာမျိုးဆိုရင်တော့အမိုင်း color တွေကိုကျွန်တော်တို့ကသုံးရတယ်ခုနကတော့ gray တို့ light gray တို့အဲ့လို color မျိုးတွေကိုကျွန်တော်ကသုံးရတယ်တာမန်မှာတော့ကျွန်တော်ကဒီလိုမျိုးလူတွေကို energetic ဖြစ်စေတဲ့အရာမျိုးဆိုရင်ကျွန်တော်ကဘာကိုသုံးရလဲဆိုတော့ဒီမှာဆိုရင်ခုနကတော့အပေါ်ကအနီတို့လိမ်မောတို့အဝါတို့အဲ့လိုဟာမျိုးတွေကိုကျွန်တော်ကတုံးလို့ရတယ်။အဲ့ဒီအထဲမှာမှကိုယ့်ရဲ့ product ဒီ creativeness ဆိုပေးချင်တာလား။တော့ဖန်တီးမှုအသည့်ကိုပေးချင်တယ်ဆိုရင်သူဖန်တီးမှုနဲ့ပတ်သက်တဲ့ visual design ကိုကျွန်တော်ကပြန်ပြီးတော့ဆွဲရတယ်။အဲ့